ရိုက်ကူရေကတော့ကျွန်တော်ကတော့အခုမစရသေးပါဘူးဟိုဒါကဒီရုပ်ရှင်တက်တရာပြည့်အတွက်ကိုဒါအမှတ်တရအနေနဲ့ဆိုတော့ဟိုကျွန်တော်လာပြစ်တာပါဗျဟုတ်ဝမ်းသာပါတယ်ဂုဏ်လဲဂုဏ်ယူပါတယ်ဟုတ်တော့ကောင်းမယ်လို့ကိုယုံကြည်ပါတယ်ဗျဟုတ်အဲဟိုစတေးကာလာမှာကတော့ဟိုအိမ်မှာပဲနေပြစ်တာများပါတယ်ဟုတ်အကြောင်းကိစ္စတစ်ခုရှိလို့အပြင်နေမှာသွားပြစ်တယ်ဆိုလို့ရှိရင် mass အနည်းဆုံးတော့ mass တက်တယ်တစ်ခါတည်းတက်လို့ရှိရင်လည်းအိပ်ပါသုံးနာမျိုးရှိတာပါเนาะဟုတ်အဲ home stay မှာတော့ကျွန်တော်စာဖတ်ဖြစ်တယ်ပြီးတော့ဟိုရုပ်ရှင်နေတဲ့ကျွန်တော်ကြည့်ဖြစ်တယ်ပြီးတော့ဒီ Facebook နဲ့ပတ်သက်ပြီးတော့လည်း Facebook မှာဒီဟိုလေ့လာသင်တဲ့အကြောင်းအရာတွေရှိတယ်ဟိုလေ့လာတယ်ပေါ့เนาะလေ့လာစရာတွေကိုကျွန်တော်လက်လံပြီးတော့လေ့လာဖြစ်ပါတော့ stay on ကာလာမှာတော့ကျွန်တော်ဟိုပုံမှန်ထက်ကိုပိုစားဖြစ်တယ်ပေါ့เนาะအဲ့ဒါကတော့ဟိုဘယ်လိုပြောရမလဲဟိုလုတ်ဖြစ်တဲ့အရာလေးတစ်ခုပေါ့ကျွန်တော်ငကိုရေးရလေးအစားအသောက်ကိုကျွန်တော်ကတဘောကြတယ်မှာပါတယ်အဲ့တော့ဒီကြားထဲမှာလည်းဒီဟိုဒီကိုဗစ်ဒီဖြစ်နေတဲ့အချိန်မှာကြတော့လေဟိုဘယ်လိုပြောရမလဲဟိုဒီအလုပ်တွေဘာတွေကလည်းကျွန်တော်တို့ကအချိန်တန်းတာတစ်ခုညားထားရမှာဟုတ်နားထားရမှာဖြစ်တဲ့အတွက်ကြောင့်ဒီကြားထဲမှာကိုယ့်အကူကိုစိတ်ကြိုက်စားရင်နိုင်စားရတဲ့တဘောပေါ့နော်အဲ့ဆိုမွေးနေ့ကတော့ကျွန်တော်ဟိုလက်လံပြီးတလောက်ပေါ့နော်လက်လံပြီးတလောက်အတူလေးလုတ်ဖြစ်တာမျိုးရှိကြဝေးရနေပြီးတော့ဟုတ်